ါပါရှင်မြန်မာ audio book library channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျွန်မရဲ့ channel လေးကနေမြန်မာစာရေးဆရာများရဲ့စာပေအမျိုးအစအစုံလေးကိုအတန်းစလန်းတစ်ခုနေနဲ့ပြန်ဆက်ပေးသွားမှာဖြစ်လို့မြန်မာ audio book library channel လေးကို subscribe လေးလုပ်ထားပြီးပြီဒီကောင်းလေးကိုပါထိတ်ချပေးဖို့တောင်းဆိုပါရစေရှင်။ယနေ့ညတင်ဆက်ပေးမယ့်ဇလံကျောင်းရာလေးကတော့ဇာယေးဆရာမကြီးလူလူတော်မရေးသားထားတဲ့ရုပ်အလောင်းဆိုတဲ့ဇလံလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။သူခမခုတော့ရုပ်အလောင်းဘဝကိုရောက်ရှိသွားပါပြီ။တကယ်ပါပဲ။နိုင်ပိုင်းကလေးအတွင်းမှာပါနှလုံးရောဂါနဲ့သိဆုံးရတာပါတဲ့ဇာယဝင်ကဒီအတိုင်းပဲသတ်မှတ်ပါတယ်ဒါပေမဲ့ဒီလူနာအရင်ကလည်းအချိန်တစ်ခါမှနှလုံးရောဂါဖြစ်လာတာကိုမကြုံစဘူးပါဘူးအခုတော့ဇာယဝင်ကနှလုံးရောဂါလို့ဆိုတော့လေဒီလူဘာနဲ့သိတာလဲနှလုံးရောဂါနဲ့လို့လွယ်လွယ်ပြောလို့ရတာပေါ့ဘီးကလွယ်လွယ်ယုံနိုင်တာပေါ့ဇာယဝင်ကလူတယောက်အသက်ရှူတာရက်သွားရင်နှလုံးကလည်းအလုံးလုံးတာရက်သွားတယ်ဟုတ်လားပြီးတော့တချို့လူများကနှလုံးရောဂါနဲ့သိရတယ်ဆိုတာမြင့်ချပန်းနာနဲ့သိတယ်ဆိုတာတို့အဆုတ်နာနဲ့သိတယ်ဆိုတာတို့ထက်ဂုံရှိတယ်လို့ထင်သေးတယ်လीအဆုတ်နာဆိုတာကလူစင်းရဲတွေဖြစ်ကြတဲ့ယောဂါမျိုးမဟုတ်လားအဲ EIDS ယောဂါဆိုတာကြတော့တစ်မျိုးဖြစ်ပြန်ပါရောလူတွေကသူတို့ဆွေမျိုးသားချင်းဟာEIDS နဲ့သိတယ်လို့မပြောချင်ကြဘူး။ဘာပဲဖြစ်ဖြစ်အခုတေသူရဲ့အမိကတော့ဒီမန်းပါတဲ့။ဒီလူအသက်ရှင်နေထိုင်စဉ်တုန်းကတော့ကြီးဝါချမ်းသာတာတွေဂုံတိတ်ခါကြီးမြင့်မှုတွေကိုရှစ်ခိုးမြင်လို့တလေ။ဒါပေမဲ့စားလိုက်တာ။သူတေကနီနှလုံးရောဂါတကယ်လို့ဖြစ်ခဲ့ရင်သူမျက်နှာပေါ်မှာဂုံယူဝင့်ကြွားတဲ့အပြုံမျိုးတစ်စမ်းမှရှိမနေပါဘူး။သူမျက်နှာကသိစိတ်ဆင်းရဲနေတဲ့ပုံမှာပြီးတော့သူနေကောင်းစဉ်အခါတုန်းကသူ့နှလုံးကိုတခြားလူချမ်းသာများနေတူမကြမကြစစ်စစ်ဆန်းသက်နေတဲ့လူပါသူတို့လိုအထက်တန်းလွာလောကမှာနှလုံးရောဂါပါရဂူဆိုတဲ့ဆရာဝန်ကြီးများကမကြခဏစစ်စစ်ဆန်းသက်ပေးရတယ်ဆိုတာထုံးစံကြီးတကူမဟုတ်ပါလားဒီလိုအစစ်စိတ်ခံနေရတယ်ဆိုတာကိုလည်းလူချမ်းသာတို့ရဲ့လူရိုးလှုပ်စင်တခုတပွဲတခြားလူများကိုပြောပြရတာထုံးစံပါဆရာဝန်ကဒီမန်းရဲ့နှလုံးဟာဘာမှမဖြစ်ဘူးအားလုံးကောင်းတယ်လို့စစ်စေးအပြီးမှပြောလိုက်တဲ့အခါဒီမန်းကအံ့အောင်အံ့ဩသွားပြီးဆရာဝန်စကားကိုမယုံကျင်ခဲ့ဘူးဒီလိုဆိုပါရဲ့နဲ့အကြာလသေးခင်ကတော့ဒီမန်းဟာသူ့နှလုံးအခုံမြန်နေတာကိုသူသတိထားမိလာတယ်ဒီမန်းမှာရုပ်ရည်ချော်မော်တဲ့ဇနီးမယားရှိပါတယ်ဒီမိန်းမကသူ့ရုပ်ချော်ပကောလို့မာနမရောက်ပါဘူးသူ့နမည်ကတီတာတဲ့သူတို့မှာသမီးနှစ်ယောက်ဒါနှစ်ယောက်ရှိတယ်ဒီကလေးလေးယောက်ကိုဝေးကြွေးပြုစုပြီးနေတာပါတီတာကစာပေနဲ့ဒီဂရီရပြီသားပါဒါပေမဲ့အိမ်အောင်ကြတော့ဘာလုံးမမဝင်ပဲအရှင်မဘွားနဲ့ပဲနေမယ်လို့ဒီမယားသဘောတူခဲ့ကြတာကလားအခုဆိုရင်တီရာဟာအသက်50နာနီးလာပါပြီ။မျက်နှာမှာအရေးတွန့်ကလေးများတောင်ပေါ်လာပြီ။ဒါပေမဲ့ရုပ်ကိုနုပြိုစေတဲ့ခွဲစိတ်ကုသမှုမျိုးသူကမလုပ်ဘူး။ဖြူစားပြုတ်ပြီးဖြစ်တဲ့သူ့စပိန်ကိုလည်းတီရာကစေးမစိုးဘူး။တီရာကအရွယ်အလက်ပိုင်းကိုဝင်လာပြီပဲ။ဒီဟာတွေကရင်းကျက်လာတဲ့လက္ခဏာတွေပဲ။သူ့အတိုင်းရှိစေတော့လို့သဘောထားပါတယ်။သူမှာလုပ်ငန်းအောင်မြင်နေပြီးချစ်ခင်ပွဲကောင်းတဲ့ခင်မွန်းတန်ရှိတယ်။ကလေးလေးယောက်စလုံးကစာတော်တယ်၊ကြိုးစားတယ်၊ကျမ်းမာကြတယ်။ကဲ၊ဘာလို့သေးတယ်လဲ။ဘာမှမလိုပါဘူး။အိမ်နဲ့ကားနဲ့ငွေတွေလည်းအများကြီးရှိသေးရဲ့။ပြီးတော့သူလိုချင်တာဘာမဆိုပြည့်စုံအောင်ဖန်တီးပေးထားတာပဲဟာ။ကိုကြီး၊ထလေ။ဘာကိုစောင့်နေတာလဲ။မြန်မြန်လို့ပါကိုရဲ့အဝိလဲပါတော့တို့တို့ပြောပြီးတီတာကဒီမန်းကိုလှမ်းကြည့်လိုက်တယ်။ဒ
ဒီရာကထမင်းအကောင်းစားနဲ့အပေါ်အင်ကြီးလက်ရှင်နဲ့အကြနာဝစားလို့ပြီးပါပြီ။ကနေ့သူတို့ဒုတိယသားကတက္ကသိုလ်မှာစီးပွားရေးနဲ့ပွဲရတာမို့ဘယ်ယူမဲ့အခမ်းအနားကိုလင်မယားတက်ကြမယ်လေ။မိမဲသွားပါတော့ကွာ။ငါမှအရေးကြီးတဲ့အစီအဝေးဒီမနက်ရှိနေလို့လိုက်တော့ပါဘူး။ဒီမန်ကအဲ့ရတဲ့ကမလှုပ်ပဲ။အထက်ကညနေချက်ကူတာ ညလုံးနဲ့လှန်ကြည့်နေတယ်။ဒီရာကဒီစကားကြားလိုက်တော့တိတ်ကိုအံ့အားသင့်သွားတယ်။ပြီးတော့ဘီမန်းစီကိုအမြန်ဆုံးသွားလိုက်ပြီးဖျားသခင်ဒါကဘယ်နေ့ဖြစ်ရတာလဲလို့ဆက်ကြဲကြဲကလေးပြောပြီးညခုံးကြုံရင်ရှင်တခြားကိုသွားနေတာအကြကြီးအိမ်ကိုမင်းညကမှပြန်ရောက်လာတာဘယ်ကအရေးကြီးတဲ့အစည်းအဝေးကရှိရမှာလဲ။ဒါကလေးစိတ်တိခိုက်သွားမှာပေါ့။ သူနားလဲမှာပါကွာ။ဒီမန်းကအေးဆက်ဆက်ပဲပြန်ပြောတယ်။ဒီရာကဂရင်စုံဝင်တိုက်ပြီးဒီမန်းကိုစူးစူးဆက်ဆက်စိုက်ကြည့်ရင်ကျမတို့မှာဒါကလေးဘွဲယူမဲ့နေကိုမျောလိုက်ရတာအကြကြီး။အခုမှရှင်ကချက်ချင်းဘဲနေကြောင့်အရေးမကြီးတာဖြစ်သွားရတာလေ။ဒီမန်းကတီတာအဲ့ဒီလိုစူးစူးဆက်ဆက်ကြည့်ပြောနေတဲ့ဒံကိုမခံနိုင်တော့အဲ့ရကရုတ်တရက်ထပြီး ရေချိုးကန်းစီကိုပြေးတယ်။တီတာလည်းပင်သက်ချနေရစ်လျက်ရေချိုးကန်းဝရောက်တော့ရက်ပြီးသူကတီတာကိုငါမတော်နိုင်ဘူးဟေးမင်းမဲသွား။တို့တို့ပြောပြီးတော့တကားကိုစောင့်ပိတ်လိုက်ပါတယ်။ရုတ်တရက်တော့တီတာကအံ့ဩနေတယ်။နောက်တော့ဒေါသဖြစ်လို့မှုရကိုလက်တီးနဲ့ထိုးနေမိတယ်။ပြီးတော့စိတ်မထိန်တာလို့သူ့ကောင်းပေါ်မှာချိန်တွင်အများကြီးယူပြီးထုံထားတဲ့စရုံးကို ယောက်ချချင်းမပြတော့မယ်လို့အောင်းမိလိုက်သေးတယ်။နောက်မှသူ့အကြကြီးထုံထားရတာပါကလားလို့သတိရပြီးသူ့စိတ်သူထိန်လိုက်နိုင်ပါတယ်။ဒါပေမဲ့သူ့သားကိုမင်းဖေကမလိုက်တော့ဘူးတဲ့ဆိုတာကိုပြောမပြခင်သူဘာလို့မလိုက်တာလဲဆိုတာကိုသူယဉ်နားလေဖို့လိုသေးတယ်လေ။တီရာကပြီးမန်းပေါ်အမြဲတမ်းခွင့်လွှတ်ခဲ့တာပါ။ဒါပေမဲ့ခုတလောမှာတော့သူခွင့်လွှတ်နိုင်တဲ့အနေထားက ကောင်းမကန်းရှိနေပါပြီ။ဒါပေမဲ့တီရာကစိတ်ရှည်ရှာပါတယ်။သူ့အကြောင်းကောင်းကောင်းသိရပဲဟာ။သူတို့လင်မယားမင်္ဂလာသက်ဝေရုလည်းကျင်းပပြီးခဲ့ပြီ။အဲ့ဒါကျော်လွန်ကာမပဲ။တီရာစိတ်တယ်။ဘီမန်းနဲ့သူနဲ့နည်းနည်းများဝေးကွာလာသလားလို့ခန်းစားရတယ်လေ။တီရာကသူ့စိတ်ထဲရှိတာကိုအတိတော့မပေးပါဘူး။ချိန်မိတ်ထားတာပါ။ ဒီရာကသမီးကြီးဟေနီကိုရီဗာရဲ့မိဘများကလာပြီးတောင်းရပြောဆိုလိုက်မယ်လို့ပြောတော့ကလည်းဒီမန်ကမျိုးလုံးပြူးသွားတယ်လေ။သူ့သမီးနဲ့ဒီတငယ်ကဖြင့်တွဲနေကြတာနှစ်နှစ်လောက်တောင်ရှိနေပြီ။သူတို့ကငါတို့သမီးကိုကြိုက်တဲ့အချိန်လာဆွဲလို့ရတယ်ထင်လို့လားကွ။ဒီမန်ကဒေါသနဲ့ပြောလိုက်ပါသေးတယ်။ဒီရာကအဲ့ဒီတုန်းကလည်း အားသင့်ရတာပဲရှစ်သမီးကိုသူတို့ကဆွဲမပြေးပါဘူးရှစ်သမီးဟာရှစ်သမီးပါပဲသူတို့ချွေးမှလုတ်ပြရသေးလို့လာတောင်းတာပါဒါပေမဲ့လည်းသိမြန်အားကြီးပါတယ်ကွာသမီးအတွက်စောပါသေးတယ်ရှင်ကဘာများစောနေရတာတော့ရှစ်သမီးလည်းကြောင်ပြီလို့ဆရာမတော်ဖြစ်နေပြီအသက်ကလည်း26နှစ်ရှိပြီဒါနဲ့များ ဘာလို့အချိန်ဆွဲတာစောင့်ခိုင်းထားရအောင်မလဲ။များကြီးလို့ပါကွာ။ငါပြောပါမယ်။ဒီလောက်မြင်မြန်ကြီးမလုပ်သင့်ပါဘူးလို့။ဒီမန်ကစွပ်ပြောနေပါတယ်။ခုတော့တီတာသူ့ယောက်ျားကိုတကယ်ပဲနားမလည်နဲ့အောင်ရှိနေပါပြီ။သူ့သားဘွေးယူမာကိုဂုံမယူနိုင်တာ။သူ့သမီးကိုတားရှင်ကလာတောင်းရမှာကိုဝမ်းမတာနိုင်တာ။ ဒီကေကတော့သူတို့ဓာရီကိုပဲမျောလင်းကြရတာမဟုတ်လား။သူတို့သားသမီးတွေကကြီးပြင်းလာကြပြီလေ။ဘွဲတွေဒီကီတွေရကြပြီ။အိမ်တော်မြတ်သားကြကြပြီ။ဓာရီသမီးတွေရကြတော့မယ်။သူတို့အဖေအမေတွေကိုယ်တိုင်လည်းအသက်ကြီးလာကြပြီမဟုတ်လား။သားတွေနဲ့ချွေးမတွေနဲ့မိတွေနဲ့နေရတော့မယ်။အဖိုးအွားဖြစ်လာကြတော့မယ်လေ။ဒါကိုဘီမန်ကမြန်အားကြီးတယ်ဆုံးလုံးသေးတယ်လို့ဘာဖြစ်လို့ပြောနေရတာလဲ။ ਉਮੇ ਲਾਰਾ ਮੈਨੇ ਸੋਚਿਨਾ ਲਾ ਛੇਮਾ ਦੇ ਤਮਟ ੜੇ ਯਾਰਾ ਮੈਨ ਲੋਨਾ ਲਾ
ီးတွေရမှာစိုးနေတာလားဘာလဲသူဟာကဒီလာတော့နားမလဲတာအမှန်သူ့ညာနေကတော့အဖားခေါ်ခံရမှာဘာမှဝင်မလဲဘူးအချိန်တိုင်ရင်ဖြစ်ရမှာပဲအချိန်လဲတိုင်နေပြီပဲသူ့ကိုအဖားလာခေါ်လို့တော့မကြိုက်မရှိပါဘူးဝမ်းသာဝမ်းမြောက်ထူးမှာပါသူငငယ်တုန်းကငယ်ရွယ်တဲ့အရာတော်ကိုအပြည့်အဝခံစားခဲ့ပြီးပါပြီအသက်ကြီးတာကိုလည်းခံစားကြည့်အောင်မှာပေါ့အသက်ဆိုတာကြီးကျင်နိုင်ကြီးလို့ရတာမဟုတ်ဘူးဖြစ်လာတာကိုလက်ခံနိုင်ရမှာဘာပဲဖြစ်ဖြစ်အသက်ကြီးလာတဲ့အခါအခုလိုအိမ်တော်တွင်းမှာငွေဆိုတာရရှိမှုကိုကုညီဖြည့်ဆည်းပေးတဲ့အရာပဲဖြစ်ရမှာပေါ့ဒါပေမဲ့ဒီမန်းကငွေနဲ့ငယ်ရွယ်သေးတဲ့မိန်းကလေးတယောက်ကိုဝယ်ယူပြီးဖြည့်ဖြော်နေပါတယ်အဲ့ဒီကောင်မလေးနာမည်ကစာယာတဲ့သူ့ကိုဒီမန်းကချစ်သူတယောက်ရီစာတူဖြည့်တတ်ပို့တော့ငယ်အနှောင်းလို့သဘောထားတာပါမရရဲလို့မရီမှတ်ပါဘူးသူတို့နှစ်ယောက်တရားဝင်လက်ထပ်ထားခြင်းလည်းမရှိပါဘူးဒီမန်းလို့လက်ထပ်မရကြည့်ရှိတဲ့ယောက်ျားတယောက်ကနောက်တဲ့မရကိုလွယ်လွယ်ကောက်ယူလို့မရပါဘူးဒီကိစ္စဟာပထမတော့စာရဖို့ပြဿနာမဟုတ်ဘူးဒီမန်းနဲ့အတူနေရတာပတ်စံတောင်းတလို့ရနေရင်ပျော်စရာကောင်းနေတာပဲလေသူ့အနေနဲ့လာကလေးဘာမှမများပဲနဲ့မော်ဒယ်မိန်းကလေးလုပ်ပြီးတော့လမ်းချင်းကလေးမှာလမ်းလျှောက်ပြနေရတဲ့ဘဝကိုကြီးငွေလာပြီးဒီမန်းပေးတဲ့ငွေချင်းနဲ့သူ့ဝယ်ချင်တာဝယ်နိုင်တယ်နိုင်ငံခြားသွားနိုင်တယ်ပတ်တိုက်လုံကြီးလုပ်ငန်းလုပ်နိုင်သေးတယ်ဓာရီအားလုံးဟာတီတာမသိပဲပြပြနေတာတွေပေါ့ထုံးစံအတိုင်းပြောရရင်အချင်းနဲ့ယူမူးနေတုန်းတော့စာရာကဖြစ်တဲ့ဘဝမှာပျော်ပါသေးရဲ့။မာယာကြော့ဝင်တစ်ခုကိုထောင်လိုက်ရင်စိတ်ရှည်ရတာထုံးစံပဲ။ဒါပေမဲ့သူများလင်ခိုးပြီးပေါင်းနေစေအောင်တော့မိမဆိုတာမယားတယောက်တော့ဖြစ်ချင်သေးတာပဲ။အထူးသဖြင့်ကလေးတယောက်ရလာတဲ့အချိန်မှာပေါ့။စာရာကသူ့ကိုလည်းတရားဝင်မယားလှုပ်ပေးပါ။သူ့ကလေးကိုလည်းအဖေဖော်ပေးပါပေါ့။ကျမဒီအတိုင်းတော့နေမသွားနိုင်ဘူးကျမကိုအမြန်ဆုံးလက်ထပ်မှဖြစ်မယ်ဘီမန်မျက်ကလေးဆန်ပြဖြစ်သွားပြီငါမင်းကိုတီတာကခွင့်မပြုပဲဘယ်နဲ့လှုပ်ပြီးတရားဝင်လက်ထပ်လို့ရမှာလဲဥပဒေကရှိနေတာပဲဟာတီတာကတော့ခွင့်ပြုမယ်မထင်ပါဘူးရှင်ကရောထင်သလားအဲ့ဒီတော့ရှင်ကျမတို့နှစ်ယောက်ဘသူ့လဲရွေးရမှာပေါ့သူကလားကျမကလားအဲ့ဒီစကားကြားရကလေးကဒီမန်အကြီးအကျယ်စိတ်ဆင်းရဲရတော့တာပါသူကလားကျမကလားသူလားကျမလားအဲ့ဒီအတန်ကဒီမန်မှာထထဝင်တဲ့နဲ့အတူလိုက်ပါနေတယ်လို့ပဲဒီမန်တကယ်ချောက်ချားတာပါသူ့ကောင်းဟာ꽌တော့မလို့ပဲစိတ်ကလည်းနှချမ်း꽌သွားတယ်လို့ပါအဲ့ဒီအတော်တွေးမှပဲဒီတာကလည်းဒီမန်းပါတွေလုံနေတယ်ဆိုတာကိုကြားပါသိပါလေရောသူ့အိမ်မူကိစ္စတွေမှာဒီမန်းဘာကြောင့်မို့စိမ့်ဆန်လာရတယ်လဲဆိုတာလဲဒီတာနားလည်ပါပြီသမတ်ရတော့မှာကြီးကလေးရတော့မှာဆိုတာကိုသူကြောက်နေတာအမှန်ပါသူ့နောက်ကလေးကမှသုံးလသားရှိသေးတာဘယ်မှာသူအဖိုးပြစ်ချင်ပါမလို့သူအရှက်ကွဲရတော့မှာပေါ့တီတာလည်းအတော့ကိုခရင်ခရိုင်ဖြစ်သွားရပါတယ်ဒေါသလည်းထွက်တယ်မနာလိုဝင်တိုလည်းဖြစ်တယ်စိတ်လည်းနာပါတယ်တီတာတလားလောက်စောက်တီးရမရဖြစ်သွားပါတယ်သူ့ဘဝဟာငလင်အလောက်ခံလိုက်ရတယ်လို့အများကြီးချက်ချားသွားတယ်သားတွေသမီးတွေရှိနေသေးလို့သာသူလဲပြုံမသွားရတာပါနောက်တော့တီတာကအေးအေးပြက်ပြက်ပဲဘီမန်ရှင်မိမနဲ့ကျမတိုက်ရရွေးပေတော့သူလားကျမလားကျမရှင်ကိုစဉ်းစားဖို့အချိန်တလပေးမယ်တလစေလို့ဒီမိမနဲ့အဆက်အသွယ်ရှင်မပြတ်နိုင်ဘူးဆိုရင်ကျမရုံးတက်ပြီးရှင်နဲ့ကွာရှင်ခွင့်တောင်းရမှာပဲဒီမန်တုံလောက်သွားပါတယ်သူတကယ်ပဲလန့်သွားတာပါသူလားကျမလားတဲ့ဒီတာကလည်းစ
Saya biar dia dah, biar ni dah bala. Biar yang muka, kau mai sih mai di biar la ni bi. Dikira bima, di mian ni aku, mai telo mai jual cair ni mabu. Juga ni aku selalu ni bangun na ba. Sarah ma, di dalam sih dek ye cium sih dulu. Di dalam le, Sarah ma sih dek ye cium sih dah be. Ni aku selalu ni bangun ni, tu po lulu dek mesti pi mabu. Jadi mai penat lu ya bam le. Memang ni aku selalu kalle. Kira ni mahu jauh, buat kahne kau si jara. Biro ubur ego le ti jara, kau kui ego le nale jara. Adi do bima betul kau mac dapat tak yue cahlo maya babu. Aku cinti do bima ha, tu lora mandemya aku jani de luba. Kalle si si de, ing lelong si de, apa tu nama masih gabu. Tapi me maya jara. Tuma naya siya me suyi. Tupo wa ha, na chan kwe toa ma ma me. Bima ha, di petana au ma, lulay ni ba do de. Loga ma, lindiyao gu, a cha meima diyao ne, kwe wen shunai ne su re meima miule ma shi de bu. Si ma le ma ho bu. Na linda miya be pi cha bu, a tu ma su, long ba ma be. Sara ga suyi, di ra ga da kwa be ye. Cuma sihku letak di mana lupa lagi do. Bimanga terant ane, ngaga tiada aku mukuanai mu. Sesisi tapa gua, ngah tiada aku coba umai suro. Saraga sedu labi. Tiada aga, tuhne cuma terlena mian lucu mama hubah bu. Cuma galam lucu mama bu. Lindi aku naya kui juare bua. Cuma bedong mama tua bu. Jala, cuma piola, sesi kam jaya, tiada si gua tua. Cuma aku tahu ke, ke, cara mubir lo. Siapa yang ini, kau siapa bibe, betul mana tipi am lagi ne? Siapa sombia cakap, cuma terlalu sombeh de. Bima ha, lain le cama mian ya babi. Tiada enggal le, tu kau tegak pun mabe. Sara enggal le, tegak pun mabe. Tu sombia cakap kuku kau macam macam, tapi ini tegak kau mak pun bimam hau babu. Jadi mak kata ka, tu kau le. อาส่งเพื่อนมาไม่ใช่ไหนมาบุไม่อยากเนี่ยส่งลงเนี่ยลงเจนันนี่ได้พี่เลยรอเดี๋ยวก็ส่งลงยามาติดสูบาร์เลยพี่แม่มาอยู่ยาวโตเลยแต่ชิวโลกมัวบุแล้วบอกมาเลยแต่ว่าเอาไม่ชิวไหนมูตรงนี้ได้หอดเดียวเปลี่ยนโนเลยที่ได้ไหมไอ้อันนั่งกูจ้ามาอย่างนี้เลยชิวนามเกนไหมขาดเลยพามาไม่ทราบบุ ไอ้มันเปลี่ยนยาเลยไม่อาจีเบ้ตัวเองก็เปลี่ยนชั้นมีแค่เรื่องอะไรอากูส่วนยังพามาไม่เจอหน้าบุตัวองนาก็ไม่เห็นแล้วทุบปากกูชานี่เด้ที่ปุ่ยเรื่อยจะยังเรื่อยไปลุทั่วทั่วแต่ถึงก็มาตัวเสกูตัดตายไม่อาจีไหนบุไอ้กูไปจีจีจะต้องเจ้าแค่เรื่อยวิญญาณนี่ตัวเบ้เรื่องก็รอตัวเล่นที่ยังที่ตัวมีก็ประสานพิจารณ์ กูรอที่เดียวก็เจ้าต้องเจ้าแค่รีบีรอตัวกูอาลงก็พิการในใจละมูบีแม่ฮะมาลูกชายนายดอบาบูดูฮะเจ้าว่านี่บาบีอัตตะเล่ก็เงาชิวโลกมียาดอบาบูไม่อยากยุ่งดามก้าอัตตะชิวโก้ล้อลงยาโลตัวบาบีกูรอตัวชิวล้างฮะเสียงก้าชิงเวยยุ่งเนี่ยมาเอบีมาตั้งในบาบีอาม่ามจะได้กินตรงก้าเรื่องเล็กเลยสิเดะกูรอเอตัวบี ตั้งเนี่ยบีตาเป็นแม่ประตูที่เอามาเลยตู้หลังกูลามจิจ้าบาเบกล่ะเอ็งเดี๋ยวตัวจะบุสราเวียตู้กูบอกมาบีกูยังวิสูงเนี่ยนายเนี่ยแล้วส่วนเนี่ยแล้วส่วนตัวจ้าเนี่ยภาษาเอ็งเนี่ยบีดอกซาเจ้าซาเรนเนี่ยจะช้าพิสิรุยอย่างมาบีกันตัวจ้าเนี่ยตั้งท่ายังไม่พิสิมิวตู้มีอายุตัวมาสูรุ ดูเนี่ยดูปลาอะไรพี่สิมิวเรื่อยปลาเลยอาลงฮะอพูดแต่หนุ่ยจีบ้าพี่แม่ฮะแล้วพี่มาเจอท่าเลยตุกการ์เรมาตีส่งนี่รับบ้าตามเอาลายน์นั่งลงยกอ่ะท่าอะไรที่มาเย่ตุกากูตามไม่เย่ยาลูสูเร่สลองชีดเดเรมาทุยอะไรบีตีนี่รับบ้าลูกาแล้วกันสตีอาเป็นเพย์มามาเอาลูก
ကစေးယုံကိုဒီလောင်းယူလာပါတယ်။သူ့ကိုတစုံတစ်ယောက်ကလှုပ်ကြံထားတဲ့အသင်္ကာစရာအရေးလက္ခဏာလုံးလုံးမတွေ့ရပါဘူး။လူသွားလူလာဒူတက်ဆူညံတဲ့လမ်းမကြီးပေါ်မှာလေးကြောင်နောင်ကြီးသူ့ကိုသူတတ်သေးတာလား၊သူများကတတ်သွားတာလားထင်စရာလဲဘာမှမရှိပါဘူးလို့ရဲကမှတ်ချက်ချပါတယ်။သူ့ကိုယ်ပေါ်ကရှာပွေတွေ့ရှိတဲ့လိပ်စာများနဲ့ရဲကလိုက်ပြီးကျန်းရစ်သူမိသားစုကိုဆက်သွယ်ပါတယ်။ရဲကတယ်လီဖုန်းမဆက်ပါဘူး။ဖုန်းနဲ့ပြောရင်လက်ခံတဲ့မိသားစုကလမ်းပြန်သွားမှဆိုလိုပါ။ဒါကြောင့်အရာရှိတယောက်နဲ့ရဲသားတယောက်သီရကိုကိုယ်တိုင်လာတွေ့ပြီးပြောကြပါတယ်။သူတို့ကလက်ချက်မသွားရင်တောင်အော်ဟစ်ငိုရတဲ့ဇနီးမယားနဲ့တွေ့ရလိမ့်မယ်လို့ခန့်မှန်းထားကြတာ။အဲ့ဒါမျိုးကတွေ့နေကြမဟုတ်လား။ဒီတကားတော့အလွန်အေးဒီအေးဆက်နိုင်လာတဲ့ဇနီးမယားကိုသွားတွေ့ကြရတယ်။သိတယ်။ဟုတ်လား။ဒီမန်းတည်တာလားကျမကိုပါလို့လာပြောနေကြတာလေဆေးုံကလူတွေကအံ့အားသိနေကြတယ်ဒီမိမရဲ့မျက်နှာမှာဝမ်းနေတဲ့လက္ခဏာအံ့ဩတဲ့ပုံမျိုးငစမ်းမှမတွေ့ရဘူးလေတီထားရဲ့မျက်ရည်ကအလွန်ပြင်းထန်တဲ့ဒေါသကြောင့်ထောက်ခံနေပါပြီဒီလိုအချိန်တွေမှာမပြောရကြောင်းနဲ့လာထိရင်ပြီးတောက်လိုက်မယ်ဆိုတာမျိုးရဲကခမရသူ့မိမမဟုတ်ဘူးလားလို့မေးတော့အရင်ကတော့ဟုတ်ပါတယ်ဒါပေမဲ့ तू ဒီအိမ်မှာမရှိတာကြားလာပါပြီကျမကအခု तू နဲ့ကြွားလို့မှုလျှောက်ထားပြီးလို့ရုံးမိတ်ဆောက်နေတာပါဒါပေမဲ့ခမရအခုမုံဆုံးမလို့လို့ဖြစ်သွားပြီမဟုတ်လားမစ္စတာဘီမန်ကတေးသွားပြီပဲဆေးုံကလူကအရေးဆုံးပြီးပြောကြည့်တော့အဲ့ဒါကအကြောင်းမထူပါဘူးအခုနေသူအသက်နဲ့ပြန်လာတဲ့ဆိုအောင်ကျမကသူ့ကိုလက်မခံချင်တော့ပါဘူးသူ့လောင်းကိုသူ့မြေငယ်စီကိုသာယူသွားကြပါဟုတ်ဒီမှာမြေငယ်လိပ်စာရဲနဲ့စေယုံကလူများလဲဆာရာအင်ကိုသွားကြတယ်ဆာရာကသိပြီဘီမန်းသိတာကျမဘာလို့ရမှာလဲသူကျမစီကိုမလာတာကြားလာပြီကျမသူ့ကိုမမျှော်တာလဲကြားလာပြီသူ့တောင်းဝင်သူ့ယူဖို့ပြောနေတာလဲကြားလာပြီစော့စော့ကတော့ကျမကိုတရားဝင်လက်ထပ်ယူဖို့ပြောခဲ့ပါတယ်သူကသူ့မယားကြီးကိုမကွာနိုင်ဘူးအဲ့ဒီတော့သူ့အိမ်မဲ့သူပြန်ကြမှာပါဒါပေမဲ့အခုဟာကသူ့ကတိတ်နေပြီပဲရဲကဝင်ပြောပြန်တယ်ကျွန်တော်တို့ကခမားဘဲအိမ်သွားကျင်တာလဲလို့မေးလိုက်ရတာမှမဟုတ်တာဆေးုံကလူကဝင်ပြောပြန်တယ်သူသိပြီဟာကိုကျမကဘာမှစိတ်မဝင်စားတော့ပါဘူးအသက်နဲ့ပြန်လာအောင်ကျမသူ့ကိုလက်မခံချင်တော့ပါဘူးကျမကိုလိန်လာညာတာတဲ့စားတာတွေတော့ပါပြီမကုံဆုံးနိုင်တဲ့ဂရိစကားတွေလည်းတောင်းမရပုံမှာသူမျက်နှာကိုကြည့်ကိုမကြည့်ချင်တော့ဘူးအသက်ရှိရှိမရှိရှိလာကြည့်တဲ့ဝန်ထမ်းတွေကခေါင်းယမ်းကြတယ်သူတို့ဘီမန်းရဲ့အဆွေအမျိုးတခြားလိပ်စာလည်းတည်တာမဟုတ်ဘူးအဲ့ဒီတော့ဒီအတိုင်းပဲသူ့ယုံကိုအစီခံရတော့မှာယုံကတည်တော့ယုံတယုံလုံးအုပ်အုပ်တဲတဲပဲဘီမန်းတည်ပြီတဲ့တီတာနဲ့ဆာရာကအလောင်းကိုလက်မခံကြဘူးတဲ့ယုံကိုပဲအလောင်းထားပြီးပြားပြူသလိုပြင်ကျစင်ကြရတာပေါ့ပြီးတော့ဘီမန်းအတွက်ငုံမဲ့လို့မရှိဘူးတဲ့သူစကားကိုပဲအချင်းချင်းဖဲ့တင်ထက်နေအောင်ပြောနေကြတော့တယ်ဇလန်းလေးကတော့ဒီနေရာမှာတင်ပြီးဆုံးပါပြီရှင်ဝီယင်းပိုင်ရှင်ဖြစ်တဲ့စာရေးဆရာမကြီးလူလူတော်မကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်နောက်ရက်တွေမှာလည်းစိတ်ဝင်စားစရာကောင်းတဲ့မြန်မာစာရေးဆရာများရဲ့စာပေအမျိုးအစားစုံလင်ကိုအတန်ဇလန်းနေနဲ့ဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့ဆောင်မျောနာစင်အားပေးကြပါဦးရှင်။နာစင်ပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။